တက်ကြီးနေပြီတက်ကြီးမဲ့အချိန်မရှိဘူးအတိတရားဟို0လောက်ပဲရှိတယ်လို့ရှိကြတော့တွေ့ရတယ်နော်ဒီဟာကဘာလဲဆိုဘာသာရေးနဲ့မဆိုင်ဘူးသူတို့လူတိုင်းရဲ့ဉာဏ်ရည်အမျှော်မြင်ရဲ့ဉာဏ်ရည်နှိမ့်မှုမြင့်မှုဒါတွေနဲ့ပဲဆိုင်တယ်လို့ကျွန်တော်တို့ထင်ကျွန်တော်မနေတော့ကဒီဗီဒီယိုလေးတစ်ပုဒ်ကျွန်တော်တင်ထားတယ်ဗျဒီထဲမှာပါတဲ့ကောင်လေးရပါတော့ကျွန်တော်တို့ဒီကိုးဝတ်နေတဲ့ဗုဒ္ဓဘာသာရဲ့စင်တုတော်တွေရုပ်ထုတော်တွေပေါ့နော်ကျွန်တော်အမြန်တုံးထားပြီးကိုးဝတ်နေတဲ့ဒီအရာတွေကိုသူကဖျက်ဆီးခိုင်းတယ်နောက်ပြီးတော့သူပြောထားတယ်အများကြီးပဲဗျအဲ့ဒါလေးကိုကျွန်တော်ဖွင့်ပြပေးမယ်ပေါ့နော်မြန်မာနိုင်ငံမှာရှိတဲ့ရုပ်ထုစင်တုတွေကိုကျွန်တော်တို့ကဖျက်ဆီးရမှာမိရှုရမှာဗုဒ္ဓဘာသာတွေထုထားတဲ့ဗုဒ္ဓမြတ်စွာဘုရားကိုမိရှုရမှာခြေထောက်တွေနဲ့ညင်ညမှာဓာတ်တွေနဲ့ခုတ်ပလိုက်ရမှာနော်ဟုတ်ပြီဒါကျွန်တော်မနေ့ကတင်ထားတဲ့ဗီဒီယိုလေးပေါ့နော်နောက်ပြီးတော့ဒီကောင်လေးပြောထားတဲ့ဗီဒီယိုတွေအများကြီးရှိတယ်အဲ့ဒါလေးကိုကျွန်တော်တခုချင်းစီဖွင့်ပြပေးမယ်ဗျာအခုဗီဒီယိုတစ်ခုမှဆိုရင်လည်းဒီကောင်ကနေပြီးတော့ပြောထားတာသူကိုးဝယ်တဲ့ဘာသာနဲ့ပတ်သက်ပြီးတော့သူပြောထားတာတွေရှိယေရှုကတော့ဘယ်လိုဖျားဆိုတာသိကြလားယေရှုကတော့လူတွေကိုအပြစ်ပေးတဲ့ဖျားလည်းဖြစ်တယ်တရားစီရင်မဲ့သူလည်းဖြစ်ပါတယ်ယေရှုကတော့မေတ္တာရှင်လည်းဖြစ်တယ်ဂျေဇုတော်ဂရုတော်နဲ့ပြည့်စုံကြွယ်ဝတော့အနန္တတကူရှိတော့ဖျားလည်းဖြစ်ပါတယ်ယေရှုကတော့စေရင်ကြိုက်တဲ့သူလည်းဖြစ်ပါတယ်သူကဟိုကောင်းကင်နိုင်ငံမှာစေရင်စာအုပ်ဆိုတာရှိတယ်အဲ့ဒီသူကကိုင်နေတဲ့သူလည်းဖြစ်ပါတယ်လူတွေလောကမှာဘာလို့ထားတယ်လဲအပြစ်တွေဘာလို့ထားတယ်လူတွေဘယ်လိုအသက်ရှင်နေတယ်ဆိုတော့သူကအကုန်လုံးသိတယ်သူက CCTV လည်းဖြစ်ပါတယ် CCTV လည်းဖြစ်ပါတယ်လူတွေဘာလို့ထားတယ်လဲဘာအပြစ်တွေလို့ထားတယ်ဆိုတာသူအကုန်ကြည့်တယ်လူတွေတနေ့ကြရင်သူ့ရှေ့မှာတွားပြီးအပြစ်စီညမီဖြစ်ပါတယ်နောက်တဲ့ဗီဒီယိုလေးတစ်ပုဒ်ထပ်ဖွင့်ပြပေးဦးမယ်နော်ကျွန်တော်ဒီစဘာပင်ကိုဖျားတခင်ဖန်ဆင်းထားတာလားလူကပဲဆက်ထားတာလားဖျားတခင်ဒီစဘာပင်ကိုဖန်ဆင်းထားလို့သူတို့ကြည်ပင်လာတာလားလူကပဲဆက်လိုက်လို့သူတို့ကြည်ပင်လာတာလားကျွန်တော်မဲပါတယ်နော်ကျွန်တော်အနေနဲ့ကတော့ဖျားတခင်ဖန်ဆင်းထားလို့သူတို့ကြည်ပင်လာတာမဟုတ်ဘူးကျွန်တော်တို့လူသားတွေစိုက်လိုက်လို့တို့ကြည်ပင်လာတာဖျားတခင်ဖန်ဆင်းတဲ့အချင်းဆိုသူ6ရက်နဲ့အထိပဲဖန်ဆင်းခဲ့တယ်လို့မှတ်တမ်းတင်ထားတယ်အဲ့ဒီကလည်းသူလုံးဝမဖန်ဆင်းတော့ဘူးဒီအတူလည်းဖျားတခင်ဖန်ဆင်းထားတာမဟုတ်ဘူးကျွန်တော်တို့စိုက်လိုက်လို့တို့ကြည်ပင်လာတာနော်အခုကျွန်တော်နောက်ဆုံးဖွင့်ပြမယ့်ဗီဒီယိုတစ်ပုဒ်ဆိုရင်ဒီကောင်တွေပေါ့နော်ခရစ်ယာန်ဘာသာနေဗုဒ္ဓဘာသာဘက်ကိုကူးပြောင်းသွားပါပြီဆိုတဲ့အကြောင်းကိုသူကိုယ်တိုင်ပြောထားတဲ့ဗီဒီယိုလေးတစ်ခုပဲဖြစ်တယ်ပေါ့နော်အဲ့ဒီဟာလေးကိုကျွန်တော်တို့ကြည့်မယ်ကြည့်ပြီးသွားပြီဆိုရင်ကျွန်တော်တို့ရဲ့သုံးသက်ချက်တွေကိုပြောချင်တယ်ကျွန်တော်နည်းနည်းပြောချင်တယ်ပေါ့နော်အားလုံးပဲမင်္ဂလာပါဗျာကျွန်တော်ကတော့အစကကျွန်တော်ခရစ်ယာန်ဖြစ်တယ်ဒါပေမဲ့ကျွန်တော်အခုခရစ်ယာန်မဟုတ်တော့ဘူးကျွန်တော်ကဗုဒ္ဓဘာသာဖြစ်သွားပါပြောချင်တာတွေစောက်ပြောနေတာနော်ဝင်သွားပါပြီလို့ပြောပြစင်တာဗုဒ္ဓဘာသာဟာကောင်းမြတ်ပါတယ်ဘာသာတိုင်းကတော့ကောင်းပါတယ်ခရစ်ယာန်လည်းကောင်းပါတယ်ဗုဒ္ဓဘာသာလည်းကောင်းပါတယ်ကောင်းတယ်မကောင်းဘူးဆိုတာဘာကိုပြောတာလဲပေါ့နော်ခရစ်ယာန်ဘာသာကောင်းတာလားဗုဒ္ဓဘာသာကောင်းတာလားတခြားဟိန္ဒူလားဒီအစ္စလမ်လားဒီဘာသာတွေကကောင်းတယ်မကောင်းဘူးဆိုတာဘာကိုကြည်ပြီးပြောတာလဲကျွန်တော်ပြောချင်တာပေါ့နော်ကိုရီရဲ့လုံလောက်တဲ့ဘူးတုဒလေးလာအားထုတ်မှုကဘယ်လောက်ရှိသေးလို့လဲဘယ်လောက်ရှိပြီလဲပေါ့နော်ဟိုလူကပြောတာနားထောင်လိုက်ဒီလူကပြောတာနားထောင်လိုက်နေကျွန်တော်တို့တွေကအမှန်မှန်မခွဲခြားတတ်ပဲနဲ့ကျွန်တော်တို့ကိုယ်တိုင်လေးလာမှုမရှိပဲနဲ့ဟိုကကောင်းတယ်ဒီကကောင်းတယ်ရှောက်ပြီးတော့ကျွန်တော်တို့တွေကနားထောင်နေမယ်သုံးသပ်နေမယ်ဆိုရင်နောက်တစ်ချိန်ကျရင်လည်းအခုဒီကောင်လိုပဲမြောက်တဲ့ခိုင်းလို့ဖြစ်အောင်ပါပဲအခုကောင်းတယ်ပြောပြင်မယ်ခဏနေကြရင် तू မကောင်းချင်မကောင်းတော့မှာနောက်အစ္စလမ်ဘာသာကနေလာပြီးတော့သူ့ကိုပြောရင်လေ तू အစ္စလမ်ဘာသာကောင်းတယ်လို့သွားပြောရင်ပြောမှာဒါဘာသာကြီးနဲ့မဆိုင်ဘူးဗျသူ့ရဲ့အသိဉာဏ်နဲ့နောက်ပြီးတော့သူ့ကိုလာပြီးတော့ပြောတဲ့လူကြီးသူ့ကိုတင်ပြပေးတဲ့လူတွေဒါတွေနဲ့ဆိုင်တာပေါ့နော်တကယ်ဘာသာကြီးနဲ့မဆိုင်ပါဘူးဒီလိုကောင်မျိုးတွေကပေါ့နော်ဒီဘာသာရေးကိုဟိုပုတ်ခက်ဒီပုတ်ခက်ပြောနေကြတကယ်တော့ဘာသာရေးနဲ့မဆိုင်ပါဘူးဘာသာတိုင်းမှာကောင်းတာတွေကြီးပါပဲဒီလိုကောင်မျိုးတွေကပေါ့နော်ဟိုမရောက်ဒီမရောက်ဒီလိုက်ပြီးတော့လေးလာတယ်နောက်ပြီးတော့ဘူးတူတာလုံလောက်တဲ့ဘူးတူတာတွေလည်းနှစ်ဆက်မရှိဘူးမရှိဘဲနဲ့ပါဇက်တဲ့ရှိရတယ်ရှောက်ပြောနေတာပေါ့နော်အဲ့လိုဟာမျိုးတွေတွေ့ရတာပေါ့ဗုဒ္ဓဘာသာတွေဟာလူတွေကိုတနာတကြတဲ့တစ္ဆနာပါဘူးပေါ့တနာတာတို့မတနာတာတို့ကကြတော့ဒါတွေကလူတွေရဲ့စိတ်နဲ့ပေါ့နော်လူတူတယောက်ချင်းစီရဲ့စိတ်နဲ့ဆိုပေမဲ့လည်း तू လေးလာခဲ့ရတဲ့ဘူးတူတာတွေ तू ရှင်သန်ခဲ့ရတဲ့ပေါင်းချင်းတွေဒါတွေနဲ့ဆိုင်တာပေါ့နော်ကျွန်တော်တို့ဒီဗုဒ္ဓဘာသာတွေထဲမှာလည်းစိတ်ကြမ်းလူချမ်းနဲ့မရိုင်းနေတဲ့သူတွေအများကြီးပဲရှိတယ်ပေါ့နော်ဟုတ်တယ်မလားအဓိကကတော့ကျွန်တော်တို့ဒီဘာသာရေးအဆုံးအမတွေကိုတေချာလေးလာမယ်လေးလာပြီးတော့ကိုယ့်ရဲ့စိတ်နဲ့မှန်ကန်ကြီးမမှန်ကန်ကြီးတေချာပြန်သုံးသပ်ပြီးမှကိုအမှန်တရားတစ်ခုကိုလက်ခံဖို့လိုတာပေါ့နော်ဟိုလူကအားကောင်းတယ်လူကကောင်းတယ်နောက်ပြီးတော့ကိုယ့်ရဲ့အမြင်နဲ့လိုက်ပြီးတော့လူတွေကိုလိုက်ပြီးတော့ကြည့်ပြီးသုံးသပ်ရုံနဲ့မပြည့်စုံဘူးဆိုတာပြောချင်တာပေါ့နော်အခုလည်းကြည့် तू ဟိုကကောင်းတယ်ဒီကကောင်းတယ်ဆိုတာ तू ကိုယ်တိုင်မလေးလာမစူးစမ်းပဲနဲ့ဘူးသူတာတွေ तू မရှာပဲနဲ့ပါဇက်တဲ့ရှိရရှောက်ပြော तू ပေါ့ချင်းမှာ तू တွေ့တာတွေရှောက်ပြောနေနေမှာဗျာတိရ
ကျွန်တော်တခုလောက်မဲချင်တယ်နော်အဲ့ဒါဖေးပြလို့ရမလားကျွန်တော်ကိုဖေးပြပါနော်အဲ့ဒီမြတ်စွာဘုရားဟောထားတဲ့တရားတွေကျွန်တော်ကိုပြောပြလို့ရမလားမြတ်စွာဘုရားကောင်းမြတ်တဲ့အကြောင်းကျွန်တော်ကိုပြောပြပေးပါကျွန်တော်ကတော့ဗုဒ္ဓဘာသာထဲဝင်သွားပြီးမို့လို့ကျွန်တော်ကိုအဲ့ဒီဟောကင်းတွေပြောပြပေးပါနော်ဒီလိုအကြောင်းအရာတွေကသူ့ကိုပေါ့နော်အနောက်ကနေ control လုပ်ပေးနေတဲ့သူတွေများရှိလို့လားသူ့ရဲ့မိသားစုကြောင့်လားတခြားပေါင်းချင်းကြောင့်လားပေါ့နော်တခုခုကြောင့်လို့တော့ကျွန်တော်တော့ထင်တယ်သူကိုယ်တိုင်ကကြက်မပြည့်ဘူးဗျာကြက်မပြည့်တဲ့အတွက်တစုံတစဘူးတုဒ္ဒတွေပဲလိုက်လေ့လာပြီးတော့ကိုတိုင်ပေါ့နော်မာအိမသိပဲနဲ့ကိုတိုင်ရဲ့ညံနဲ့ဆုံးဖြတ်ပြီးတော့ထင်ပြီးထင်ရပြောပြီးပြောတယ်ရှောက်ပြောတယ်ပေါ့နော်ရှောက်ပြောတဲ့အခုလိုမလိုလားအပ်တဲ့စကားမျိုးတွေမလိုလားအပ်တဲ့အကြောင်းအရာတွေကဒီ society ကြားထဲမှာစိတ်မကောင်းစရာတွေဗျာမလိုလားအပ်တဲ့အရာတွေဖြစ်တာပေါ့နော်အဲ့လိုတွေဖြစ်နိုင်တယ်ပေါ့အခုဆိုရင်လည်းဒီကောင်ပြောရတဲ့စကားတွေကသိတယ်မလားဟိုဟာပဲကောင်းတယ်လို့ဒီဟာပဲကောင်းတယ်လို့အဲ့ဒါကျွန်တော်တို့လိုက်ပြီးတော့ဟိုဟာဖြစ်နေစရာအကြောင်းမရှိဘူးလေကိုတွေအုံနောက်ရှိတဲ့ကောင်တွေမှန်ကန်စွာကိုလေ့လာကိုတခုကိုဥမာဗျာဒီဘာသာရေးတို့ဘာတို့ဒီဘာသာတရားတို့ဆိုတာကအရန်ယူမှရေးကြီးတဲ့အရာတခုဖြစ်တယ်ကိုကွယ်ယုံကြည်မှုအဲ့အတွက်ကိုကသေချာနဲ့ဆက်လေ့လာမယိုးဖလာကိုကွယ်တယ်ဆိုပေမဲ့လည်းကိုနဲ့ဆက်သေချာလေ့လာပြီးတော့မှကိုဉာဏ်ရှိတဲ့အရာနဲ့ကိုဆင်ခြင်ပြီးတော့ဘယ်ဟာအမှန်တရားတစ်ခုဖြစ်လဲဆိုတာကိုကိုယ်တိုင်သုံးသပ်ပြီးတော့ကိုယ်ရမှာကျွန်တော်ပြောချင်ဟုတ်တယ်မလားအဲ့လိုပဲဟိုကကောင်းတယ်ဒီကကောင်းတယ်ရှောက်ပြီးတော့လိုက်စူးစမ်းနေမဲ့အစားသေချာလေ့လာပြီးမှကိုယ်တိုင်ကြောင်ကိုယ်ွယ်စီးဘူးတင်တယ်လို့ထင်တယ်ပေါ့နော်ကျွန်တော်တို့ကတော့မယိုးဖလာဗုဒ္ဓဘာသာဆိုပေမဲ့အဲ့လိုမယိုးဖလာဗုဒ္ဓဘာသာမဖြစ်အောင်လို့ကိုယ်တိုင်လည်းလေ့လာတယ်ဆရာတော်တန်ဃာတော်ကြီးတွေရဲ့အသွင်သင်ဆုံးမတွေနောက်ပြီးတော့တရားဘာဝနာတွေကိုကိုသေချာလေ့လာတယ်ဘုဒ္ဓရာလေးလေ့လာပြီးတော့ကိုရဲ့ကိုပိုင်ဉာဏ်နဲ့ကိုဆုံးဖြတ်ပြီးတော့မှကိုတကယ်ယုံကြည်တယ်ပေါ့နော်ဒါအမှန်တရားတစ်ခုဖြစ်တယ်လို့ကိုကထင်မြင်ယူဆအတွက်ဒီအရာကိုယုံကြည်တယ်အဲ့လိုဖြစ်စေချင်တာဗျာသိတယ်မလားဟိုလူကပြောရင်ကောင်းတယ်ဒီလူကပြောရင်ကောင်းတယ်ဆိုတဲ့အရာမျိုးမဖြစ်စေချင်ဘူးကျွန်တော်ပြောချင်တာဒီဟာကဘာလဲဆိုဘာသာရေးနဲ့မဆိုင်ဘူးသူတို့လူတိုင်းရဲ့ဉာဏ်ရည်အမျှော်မြင်ရဲ့ဉာဏ်ရည်နှိမ့်မှုမြင့်မှုဒါတွေနဲ့ပဲဆိုင်တယ်လို့ကျွန်တော်တို့ထင်တယ်ပေါ့နော်ဒါကြောင့်လဲဆိုရင်ကျွန်တော်တို့ဒီဗုဒ္ဓဘာသာအနွယ်ဝင်တွေကနေပြီးတော့လဲတခြားဘာသာတွေကို supporting တွေပေးလို့ပြောင်းသွားတဲ့ဟာတွေလည်းရှိတယ်လေကူပြောင်းသွားတဲ့ဟာတွေရှိတယ်ဒါကသူတို့ကိုယ်တိုင်ရဲ့သူတို့အခွင့်အရေးသူတို့ရဲ့ဆန္ဒတွေကိုဦးစားပေးရှေ့တန်းတင်ပြီးတော့သူတို့သွားကြတာလေအဲ့ဒါကြံတဲ့ဒီဘာသာတရားတွေလူမျိုးတွေဘာပုတ်ခတ်နေစရာအကြောင်းမရှိဘူးဟုတ်တယ်မလားကိုကြိုးစားမှကိုဖြစ်မှာကိုမကြိုးစားရင်ကိုဖြစ်စရာအကြောင်းတခြားမှမရှိဘူးအဲ့ဒါကိုဟိုကမကောင်းဒီကမကောင်းကျွန်တော်ပြောနေတာတွေကအခု social media ထုံးကားတဲ့ခေတ်ကြီးမှာကျွန်တော်အများကြီးတွေ့နေရတာကိုမိတ်ဆွေတို့လည်းတွေ့မှာပါပေါ့နော်အဲ့အတွက်ဘယ်ဘာသာတော့ကောင်းတယ်ဘယ်ဘာသာတော့မကောင်းဘူးအဲ့ဒီလိုတော့ဝေဖန်တာကိုကျွန်တော်အမုန်းဆုံးပဲတကယ်ကျွန်တော်အမုန်းဆုံးပဲဘာသာတွေကကျွန်တော်တို့အခုမှဖြစ်ပေါ်လာတာမဟုတ်ဘူးဟိုးရှေ့ရခင်ကျွန်တော်တို့တွေမမွေးခင်နှစ်ပေါင်းများစွာကလေးကလူအစုဝေးတွေကသူတို့ရဲ့ယုံကြည်မှုနဲ့အတူတကယ်လေးစားနဲ့ကိုးကွယ်လာခဲ့တဲ့အရာကြီးတွေဖြစ်တယ်ကျွန်တော်တို့တွေကကောင်းခြင်းမကောင်းခြင်းကိုသွားပြီးတော့ဝေဖန်နေစရာအကြောင်းတစ်ကြောင်းမှမရှိဘူးကျွန်တော်တို့ညံရင်လည်းအဲ့လောက်မပြီးဘူးဟုတ်တယ်မလားကိုသေးသေးချာလေးလာတခုချင်းစီဒီမှာလူတိုင်းကိုနော်တေချာရှင်းလင်းနဲ့ပြပြသားပြထားတဲ့ဒီစာပေကျမ်းဂန်တွေတရားတော်တွေအများကြီးရှိတယ်ဒါတွေကိုနှစ်ဆက်လေးလာပြီးတော့မှယုံကြည်ပေါ့နော်အဲ့လိုမယုံကြည်မလေးလာပဲနဲ့တခြားသူတွေကိုဟိုကောင်းတယ်အခုလို public ကြီးပေါ်မှာချပြီးတော့မပြောနဲ့ပေါ့နော်ကြားတဲ့လူတွေမြင်ရတဲ့လူတွေနားကြားမြင်ကတ်တယ်လို့ကျွန်တော်တို့ပြောချင်တယ်ပေါ့နော်အဲ့ကြောင့်ကျွန်တော်အခုဗီဒီယိုကြည့်မိတဲ့ဒီထဲကမိတ်ဆွေတွေလည်းအဲ့လိုပေါ့နော်ကိုရဲ့ဆုံးဖြတ်ပိုင်ခွင့်နဲ့ကိုဆုံးဖြတ်ကြပါပေါ့နော်ဟိုလူကကောင်းတယ်ဒီလူကကောင်းတယ်ရှောက်ပြီးတော့မယုံပါနဲ့ကျွန်တော်တို့ပြောတိုင်းလည်းမယုံပါနဲ့ဟုတ်တယ်မလားကျွန်တော်တို့လည်းဟိုလုံလောက်တဲ့ဘူးတုဒ္ဒတွေရှိသေးတာမဟုတ်ကိုတွေရဲ့တိထားတဲ့ဇွန်တစကိုကိုတွေညံပြီးတလောက်လေးပဲကိုပြောရတာပါပေါ့နော်ကိုတဲ့တိတဲ့တက်ကြွတဲ့ဆရာသမားကြီးတွေပုံကိုကြီးတွေအများကြီးပဲသူတို့တွေရှိရနေတကယ်တည်ချာနဲ့ဆက်လေးလာတင်ယူပါဟိုကကောင်းတယ်ဒီကကောင်းတယ်ရှောက်ပြစ်မတည်နေပါနဲ့တကယ်တော့ဘာသာတရားနဲ့မဆိုင်ပါဘူးဒါလူတွေရဲ့ကြက်ပြစ်မှုမပြစ်မှုဒါနဲ့ပဲဆိုင်ပါတယ်ပေါ့နော်အခုနောက်ပိုင်းမှာအဲ့ဒါဒီအများကြီးတွေ့လာအသက်ကြီးနေပြီတက်ကြီးပြီမဲ့အချိန်မရှိဘူးအတိတရားဟို0လောက်ပဲရှိတဲ့လူတွေရှိကြတော့တွေ့ရတယ်ပေါ့နော်တရားဘာသာ supporting ပေးလို့ဒီဘာသာကိုခြေစုံကန်ပြီးတော့အဲ့ဘာသာတွေဝင်သွားတဲ့ပုံစံမျိုးတွေလည်းအများကြီးတွေ့ရတယ်သိတယ်မလားမြောက်တစ်ကိုင်းလို့ဖြစ်နေတာပေါ့နော်ဒီဘဝအတိတ်ဘဝကကုသိုလ်ကံလေးနည်းနည်းလေးကောင်းလို့ဒီဘဝမှာလူလာဖြစ်တာတော့မှမှန်ကန်တဲ့အသိဉာဏ်တွေမှန်ကန်တဲ့သဘောတရားတွေကိုမသိသေးဘူးဆိုရင်နောက်ဘဝတော့ကတော့စဉ်းစားမနေနဲ့နော်အားကြောင့်မလို့ကျွန်တော်တော့တဆင့်ချိုင်းလို့မပြောချင်တော့ပါဘူးနော်ဒီလောက်ပါပဲဒီနေ့ကျွန်တော်ပြောတဲ့စကားတွေထဲမှာနည်းနည်းလေးရိုင်းသွားတာပါခဲ့လို့ရှိရင်နည်းနည်းလေးစကားကြမ်းတမ်းတာများပါသွားခဲ့လို့ရှိရင်ကျွန်တော်ကိုနားလည်ပေးပါလို့ပြောချင်ပါတယ်။ဘာကြောင့်လဲဆိုတော့ဒီလိုကိစ္စမျိုးတွေဆိုတာကနည်းနည်းလေးခံပြင်းနေစိတ်ထဲမှာလေခံပြင်းတဲ့အတွက်ခံပြင်းတဲ့အလျောက်လူကထိမ့်ပေမဲ့လည်းပြောမယ်မတိမတာလေးစိတ်ကနည်းနည်းဒေါသဘက်ကိုပါသွားတယ်လေရှိတယ်နော်ရိုင်းသွားတယ်လေရှိပါတယ်။အဲ့ဒီအတွက်
တကယ်လို့စကားကြမ်းသွားတာလေးများရှိခဲ့လို့ရှိရင်အမှားပါတာတွေများရှိခဲ့လို့ရှိရင်နားလည်ပြပါလို့ပြောချင်ပါတယ်အခုတင်ဆက်ပေးတဲ့ဗီဒီယိုကြိုက်တယ်ဆိုရင် like နှိပ်သွားလို့ရပါတယ်ပေါ့ကျွန်တော်မိတ်ဆွေဖွဲ့ခြင်းနဲ့မိတ်ဆွေတကယ်ချင်းများကျွန်တော် channel လေးကို subscribe နှိပ်သွားလို့ရပါတယ် comment ထဲမှာလည်းတခြားသူတွေတည်ထိုက်တယ်လို့ထင်တဲ့ဘူးသူတာမျိုးလေးတွေကိုရေးသွားလို့ရပါတယ်နောက်နေ့မှကျွန်တော်နောက်ဘူးတဲ့တူပြန်လာခဲ့ပါမှာပါရင်ခွင့်လွှတ်ပေးကြပါ